အားလုံးမင်္ဂလာပါယူကေမန်ချက်စတာယူနိုက်တက်တင်ရဲ့နာမည်ကျော်စူပါစတာခရစ်စတီယာနိုရော်နယ်ဒိုရဲ့အေဂျင့်ဖြစ်တဲ့ဟိုဂီမန်တက်စ်ကရဘော့တွေရသူ့ရဲ့ကစားမကိုရိုမာနဲ့စပိုတင်လစ်ဘွန်အသင်းတွေကိုပြောင်းဖို့ကံလန်းခဲ့တယ်လို့ဆိုထားတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာခရစ်စတီယာနိုရော်နယ်ဒိုကယူနိုက်တက်မှာဆက်နေမယ်လို့ပြောထားပေမဲ့ဒီကနေ့ထွက်လာတဲ့သတင်းတွေအရတော့ရော
Lanza Pumpe Tade, so be Galamu, the Pulu Tade, Lupopia Tade, Manchester United, Tingaro, Bianchu, Mark, Zamari, Koyu, Kakendi, Che, the Chain Demba, Juventus, Yau Totome, Pidi Quinle, Zama, Adrian Rabios, Lucine, Zamaga, Nasanation, Shibi, Juventus, Tinga, Pin, Pianle, Quinle, by Bar, two Pawin, no Mahmote, to a Yau Tokaya Dome. Mas Allegriga to go Yau. Since I have low 2 years, I took a late and nippe Janichima Juventus got to go, Pound the Sanga, then Pawinchel out Takatani Bido, United got to go, say when Zani de Lule Popia Tade, Manchester United got Lame, Yapai, Twima Bay, Northern Forest, Athinga, Xama, Tiaku, Cochine, Adigarado, Druga, ISK, Namati, Taumanzama, Pite, Anthony Go Takatade, Anthony Hadru to Adiga, main target Taumanzama, Pippe Mele. တကယ်လို့များအိုင်းစတာမထားတဲ့ပေါင်90တန်းကိုပေးချေဖို့အစီအစဉ်မရှိခဲ့ရင်ယူနိုက်တက်ကပလန်ဘီအနေနဲ့ထားတာတွေအဲ့ဒါကတော့ချန်ပီယံရှစ်ကလပ်ကနေအခုပရီးမီယာလိဂ်ကိုတက်လာတဲ့နော့တန်ဟမ်ဖောရက်စ်ကဝေးလ်စ်တောင်မှဂဇာမာဘရန်ဒန်ဂျွန်ဆန်ပဲဖြစ်တယ်ဒီဂဇာမာကဒီပြီးခဲ့တဲ့နေးရှင်းလိပြိုင်ပွဲတွေမှာခြေစွမ်းပြနေလို့အသက် ချင်းမှာစီတီကတော့ကစားမတွေကိုဝယ်ယူထားပြီးဖြစ်တယ်ဆိုတော့လက်ရှိမှာသူတို့ကကစားမတွေကိုရောင်းချပို့ပြုလုပ်တဲ့အချိန်နောက်ခံလူစင်းချန်ကိုကိုရောင်းထုတ်ဖို့ပြင်ဆင်နေတာလည်းဖြစ်တယ်စီတီနေနဲ့သူ့ကိုပေါင်16တန်းနဲ့26ချောက်တန်းကြာစည်းတက်မှတ်ထားတယ်ဘယ်နောက်ခံလူသားမကကွင်းလေကစားမဖြစ်ပါ၃နိုင်တဲ့သူကိုပရီးမီယာလိဂ်ကလပ်အာဆနယ်တင်းကဝယ်မယ်ဆိုတဲ့သတင်းတွေတက်နေသလိုညူကာဆ
Calvin Phillips ကို Manchester City ကပေါင်း 360 ထိပေးပြီးမကြာမီချင်းတွေမှာကမ်းလှမ်းသွားတော့မှာလည်းဖြစ်တယ်။ Arsenal အသင်းပါဝင် Premier League လက် Europa Club တွေနဲ့တော်တော်များများစိတ်ဝင်စားခဲ့ကြတဲ့ Everton Morata က Atletico ပြန်ရောက်ပြီး Atletico Madrid အသင်းမှာ သူက ဆက်မနေခြင်းလို့ အသင်းပြောင်းရွှေ့ဖို့ပြင်ဆင်နေပေမဲ့ Premier League ကိုတော့တကြောပြန်သွားတော့မှာမဟုတ်ဘူးလို့ဆိုတဲ့ Chelsea နဲ့ Premier League မှာကစားခဲ့ပြီးတော့ မှသူ့အနေနဲ့အခြား League ကိုပဲပို့ပြီးတော့စိတ်ဝင်စားကြောင်း Premier League မှာပြောင်းရွှေ့ဖို့အစီအစဉ်မရှိဘူးလို့ဆိုထားတဲ့ Arsenal အသင်းကား လက်ရှိမှာ West Ham ရဲ့အဓိကကစားမှာ Gerard Bowen ရဲ့ agent နဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့ဖော်ပြလာတယ် Daily Express ရဲ့အဆိုအရ Gerard Bowen ရဲ့ agent ဖြစ်သူနဲ့ Eduardo က London မြို့မှာတွေ့ဆုံခဲ့တယ်လို့အပြောင်းရွှေ့အတွက်အနည်းငယ်စကားပြောခဲ့ကြလို့ West Ham ဘက်ကသူတို့ရဲ့အဓိကကစားမှာကိုရောင်းထုတ်လိုချင်မရှိပေမဲ့မြောက်လန်ဒန်ကလပ်ကတော့သူ့ရဲ့အခြေအနေကိုစုံစမ်းမေးမြန်းခဲ့တာလည်းဖြစ်တယ် 25 နှစ်ရွယ်ရှိတဲ့အင်္ဂလန်သားကပြီးခဲ့တဲ့ရာသီ52တပွဲမှာပြိုက်ပွဲဆုံး18ကိုသွင်းပြီး3ဂိုးဖန်တီးပေးခဲ့တာလည်းဖြစ်တယ် Arsenal အသင်းရဲ့ဘယ်နောက်ခံလူနူနိုတာဗာရက်စ်ကိုမာဆေးအသင်းသားမကအတ္လန်တာအသင်းကလည်းခေါ်ချင်တယ်ပေါ်တူဂီလူငယ်ကွင်းလယ်ကစားမလေးကိုမြောက်လန်ဒန်ကလပ်ကရောင်းထုတ်ဖို့ပြင်ဆင်နေသလိုအငှားချမဲ့အသင်းတွေကိုလည်းစိတ်ဝင်စားနေစေဖြစ်တယ်ဆိုပိုင်းကမာဆေးကသူ့ကိုခေါ်ချင်သလိုအခုအတ္လန်တာအသင်းကလည်းသူ့ကိုခေါ်ယူဖို့ကမ်းလှမ်းမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဆိုပါတယ် Arsenal ဟာ right back position အတွက်ဟိုက်ဒဘယ်လရင်ကိုရောင်းထုတ်မှာဖြစ်တော့ဒီနေရာမှာတယောက်ဖြစ်ဖို့စဉ်းစားနေတယ်သူတို့စဉ်းစားတဲ့သူကတော့ Argentina ရဲ့ Udinese နောက်ခံလူ Molina ပဲဖြစ်တယ် Molina ဟာ Argentina အသင်းမှာပုံမှန်ကစားခွင့်ရနေသူဖြစ်သလို Udinese ကတော့ Euro တန်း 30 သတ်မှတ်ထားတယ် မြောက် London Club က A ကစားမကို Juventus အပါဝင် Inter Milan အသင်းတွေနဲ့အပြိုင်လူရဖို့ရှိနေတာလည်းဖြစ်တယ် Paris Saint-Germain အသင်းက Alexandre Draita တစ်ဖြစ်တဲ့ Luis Campos က
Arsenal Naukanlu Gabriel ကို save ဝင်စားသလိုတစ်ဖက်က Napoli ရဲ့ Naukanlu Koulibaly ကိုလည်း target ထားနေတာလည်းဖြစ်တယ် PSG အနေနဲ့ဘိုနောက်ခံပိုင်းအတွက်ပြင်ဆင်ဖို့အတွက်လက်ရှိခံစားပိုင်းကိုအားရချိန်နဲ့ချိန်မရှိတဲ့အတွက် Arsenal Director တေကာခေါ်ယူချင်နေတာဖြစ်သလို Paris Saint-Germain ကတော့ Gabriel နဲ့ Koulibaly ဟာသူတို့ရဲ့ target ဖြစ်သတ်မှတ်ထားတယ်လို့ဆိုတဲ့ချိန်နဲ့မှာ Chelsea အသင်းကလည်းEverton ရဲ့တိုက်စစ်မှု Richarlison ကိုခေါ်ခြင်းနဲ့ Chelsea အနေနဲ့လက်ရှိမှာ Richarlison ကိုခေါ်ဖို့လုပ်နေတဲ့အချိန် Everton အသင်းအပါအဝင် Tottenham Hotspur အသင်းက Everton တိုက်စစ်မှုကိုဝေယူဖို့စိတ်ဝင်စားနေတယ် Richarlison က Arsenal နဲ့ London 3သင်းကစိတ်ဝင်စားပေမဲ့လည်းဒါ Chelsea သင်းကတော့သူ့ကိုရဖို့အချိန်ကြီးကောင်းနေတယ်ဒါပေမဲ့ဒီရောင်းဝယ်ဟာ Romelu Lukaku ရဲ့အရောင်းဝယ်ဖြစ်ပြီးမှဒါသူ့ဘက်ကစင်စားတော့မှာဖြစ်တယ်လို့ဆိုတဲ့ Chelsea သင်းကဒီဈေးကွက်တွင်မှာဘိုနောက်ခံလူ2ယောက်တေချာပေါက်လိုအပ်တယ်လို့ဆိုထားပါတယ်။လက်ရှိမှာဒီလီရဲ့အပြောင်းရွှေ့၊ခွန်တေးရဲ့အပြောင်းရွှေ့တွေအားလုံးအဆင်မပြေဖြစ်နေချိန်ဖာထိုရက်စ်ရဲ့အပြောင်းရွှေ့လည်းခက်ခဲနေတယ်။ဒါပေမဲ့ Thomas Tuchel ကတော့ဈေးကွက်ပိတ်ဖို့အချိန်ကြံသေးတဲ့အတွက်သူတို့အနေနဲ့ဘိုနောက်ခံလူ2ယောက်လောက်တော့နွေရာသီမှာဖြည့်တင်းသွားဖို့ရှိတယ်လို့ဆိုထားပါတယ်။ Tuchel ကလူကာကူနေရာမှာသူ့အနေနဲ့ Richarlison အပြင် Lewandowski ကိုလည်းလက်မလျှော့သေးဘူးလို့ဆိုတဲ့ ESPN ရဲ့ report အရ33နှစ်ရွယ်ရှိတဲ့ပိုလန်တိုက်စစ်မှုကို Chelsea ဘက်ကလိုချင်တယ်ဒါပေမဲ့လည်းကစားမကိုယ်တိုင်က Barcelona ကိုပြောင်းချင်နေတဲ့တော့ Chelsea ကတော့စိတ်ဝင်စားပေမဲ့ခေါ်ယူဖို့ခက်ခဲမယ်ဆိုတာကိုဝန်ခံထားတယ် Manchester City အသင်းကလာမယ့် August လအတွင်းမှာ Barcelona နဲ့တွေ့ဆုံဖို့ရှိတယ်အဲ့ဒါကတော့Man City နဲ့ Barcelona တို့က charity ရန်ပုံငွေပွဲဖြစ် Barcelona ရဲ့ Camp Nou မှာကစားမှာဖြစ်ပြီးတော့အဲ့ချိန်မှာ City နဲ့ Barcelona ကြားမှာ Bernardo Silva ရဲ့အပြောင်းရွှေ့ဆွေးနွေးနိုင်ပွဲရှိတယ်လို့သတင်းတွေတက်နေသလို Bernardo Silva ရဲ့အပြောင်းရွှေ့နဲ့ Frankie De Jong ရဲ့အပြောင်းရွှေ့ကိုလည်းစောင့်ကြည့်လျက်ရှိနေတယ်ဖြစ်တယ် Barcelona အသင်းရဲ့ Ocra Laporta ကတော့လက်ရှိအခြေအနေအရ Gerard Pique ဟာဘလို့ပြဿနာပဲဖြစ်ဖြစ်နောက်ရသီမှာသူတို့အသင်းနဲ့ဆက်ကစားမယ်လို့ဆိုလိုက်တယ် Shakira နဲ့ကွဲသွားပြီးတဲ့အချိန်မှာ Gerard Pique အတွက်ခံစားမှုတွေများစွာရှိနေပေမဲ့လည်းလာမယ့်ရာသီမှာသူဟာအသင်းနဲ့တူပြန်လည်ပါဝင်မှာဖြစ်တယ်လို့လာပေါ်တာကအတည်ပြုလိုက်တာလည်းဖြစ်တယ်Chelsea အသင်းရဲ့နောက်ခံလူဟောင်း Antonio Rudiger က Real Madrid ကိုရောက်ရှိသွားခဲ့ပြီးနောက်သူ့ရဲ့အတွေ့အကြုံနဲ့ဥဆောင်မှုပိုင်းတွေက Real Madrid အတွက်အများကြီးထောက်ခံပြုလိမ့်မယ်လို့ဆိုတဲ့ Real Madrid ရဲ့ခံစစ်ပိုင်းမှာ Alaba လို့အတွေ့အကြုံရှိတဲ့ကစားသမားရှိပေမဲ့သူ့ရဲ့အတွေ့အကြုံကောင်းတဲ့ပေါင်းဆက်ပြီးတော့ Chelsea အသင်းရခံစစ်မျိုး Real မှာအကောင်းဆုံးတည်ဆောက်ပြီးကူညီပေးသွားအောင်မယ်လို့ဆိုတဲ့ AC Milan အသင်းရဲ့ Nice Director ဖြစ်တဲ့ Paolo Maldini ကသူ့ရဲ့ဆရာ Carlo Ancelotti ကိုဆက်သွယ်ခဲ့တယ်အဓိကကတော့AC Milan အသင်းက Real Madrid ရဲ့တောင်ပံကစားသမား Marco Asensio ကိုလိုချင်တယ်လို့ Maldini က request လုပ်ထားတယ်လက်ရှိမှာ Real Madrid အသင်းကသူ့ကိုစာချုပ်ချုပ်မလားဒါမှမဟုတ်ရှင်ဒီယာဒီမှာရောင်းထုတ်မလားမသေးကြပေမဲ့ပြောင်းရွှေ့ချင်ကိုတော့ Euro တန်30နဲ့တန်40ချာသတ်မှတ်ထားတာလည်းဖြစ်တယ် Liverpool အသင်းကပူပူနွေ့နွေ့ခေါ်ထားတဲ့ Darwin Nunez က Jurgen Klopp ရဲ့ system မှာသူအမြန်ဆုံးအံဝင်ပြီးခြေစွမ်းပြလိုက်နေမယ်လို့သူကဆိုလိုက်တယ်သူရဲ့ပေါ်ယုံကြည်မှုအပြည့်ရှိလို့ Klopp ရဲ့ system မှာသူအကောင်းဆုံးကစားနိုင်လိမ့်မယ်လို့သူကဆိုခဲ့ပြီးတော့ယာတီသစ်စားဖို့အတွက်မဆောင်နိုင်တော့ဘူးလို့ဆိုထားပါတယ် Liverpool ကလက်ရှိအချိန်ထိကိုကစားမတွေကိုရှင်းထုတ်နေတဲ့အချိန်ဒါနောက်ထပ်ခေါ်ယူမှုတစ်ခုလောက်တော့သူတို့ဘက်ကလုပ်ဖို့လည်းရှိတယ်ဒါလိုအပ်နေတဲ့ကွင်းလယ်ပိုင်းအတွက်သူတို့အားဖြည့်ချင်တာဖြစ်လို့ကွင်းလယ်ပိုင်းမှာအဓိကကစားမတွေဒဏ်ရာပြဿနာတွေရခဲ့ရင်သူတို့ဘက်က cover လုပ်မဲ့ကစားမတစ်ယောက်ကိုကလော့ကခေါ်ချင်တယ်လို့ဖော်ပြထားတယ်။ Tottenham Hotspur ကလည်း Napoli တိုက်စစ်မှု Victor Osimhen ကို target ထားလာတယ်။အဓိကက Spurs အသင်းက Nigeria Leicester တိုက်စစ်မှုအတွက် Arsenal နဲ့အပြိုင်ခေါ်ချင်တယ်။မြောက် London Club အသင်းနှစ်သင်းလုံးအတွက် Napoli ကသူတို့ကစားမကို Euro 120လောက်သတ်မှတ်ထားတယ်။ Arsenal ကသူ့ကို180 190ပတ်ဝန်းကျင်နဲ့တစ်ချိန်ကမ်းလှမ်းထားပေမဲ့ Napoli ကပယ်ချထားတဲ့အချိန် Spurs သင်ကတော့အဲ့ဒီတန်ကြီးမျိုးထိပေးဖို့ထိစဉ်းစားထားလို့ Victor Osimhen ဟာသူ့ရဲ့ target ထဲမှာပါတယ်လို့ဆိုတဲ့ Tottenham က Lautaro Martinez ကိုလည်းစိတ်ဝင်စားစေဖြစ်တယ်အဓိကကတော့ Inter Milan ကို Lukaku သာပြောင်းသွားရင် Argentina တိုက်စစ်မှုကိုပေါင်89တန်းနဲ့ခေါ်ယူဖို့ပြင်ဆင်နေရတယ်ဖြစ်ပါတယ်ဒါ Spurs သင်ကခေါ်ယူခြင်းပေမဲ့ Inter ကတော့သူ့ကစားသမားကိုတန်း100လောက်ထိသတ်မှတ်ဖွယ်ရှိလို့ Lukaku အပြောင်းရွှေ့ဖြစ်တာနဲ့ Spurs ဘက်ကLautaro Martinez ကို89တန်းထိသုံးဖို့စဉ်းစားထားတာပါ Watford အသင်းကပေါင်တန်း20တန်ချေးရှိတဲ့သူတို့ရဲ့တိုက်စစ်မှု Dennis ကိုရောင်းထုတ်ဖို့ပြင်ဆင်နေတဲ့တကယ်လို့များ Everton က Richarlison ကိုရောင်းထုတ်ခဲ့ရင် Frank Lampard က Dennis နဲ့အစားပြန်ထိုးခြင်းတဲ့အချိန်မှာ Watford အသင်းကလည်းသူတို့ကစားသမားကိုဒီတက်ပိုဈေးကောင်းရဖို့မျှော်လင့်နေတယ်လို့လက်တလုံးမှာတော့တန်း20ဈေးသတ်မှတ်ထားစေဖြစ်တယ် Newcastle အနေနဲ့မထင်မှတ်ပဲနဲ့ဟ
Hugo Attacktree ကို ခေါ်ဖို့ သဘော တူညီ ပြီး ပြောင်းရွှေ့မှုက ပြက်ပြဲ တော့ ဖြစ် သွားတယ် ဒါ ပြင်သစ် ကလပ် Wolves က ကစားမားက ပြီးခဲ့တဲ့ စောင့်ရသည် တုန်းက လည်း သူတို့ ခေါ်ဖို့ ကြိုးပမ်းခဲ့တယ် ပြက်ပြဲခဲ့ လို့ ဒီ ချိန် မှာ လည်း Newcastle နဲ့ ထပ် ပြီးတော့ သဘော တူညီ မှု ရလို့ ပြောင်းရွှေ့ ဖြစ်ဖို့ ခက်လာ သလို တချိန် တည်း မှာ ပြင်သစ် ကလပ် Lille ရဲ့ နောက်ခံလူ 7 Boardman က လည်း Newcastle ကို ကြိုပြီး AC Milan ကို ပြောင်းရွှေ့ဖို့ ရွေးချယ်လိုက်တယ် လို့ ဖော်ပြထားပါတယ် ဒါရီက စိတ်ဝင်စားစရာ နောက်ဆုံးရ အားကစားခြင်း ပါ အားလုံး ကျေးဇူးတင်ပါတယ် ရေတော်ဘုံ အောင်ရမည်